အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါ Premier League ထိပ်တန်းကလပ်တွေတောက်လျှောက်လိုက်နေတဲ့ဒါ Santo အသင်းရဲ့ Brazil တိုက်စင်မှုပေါ့လေအားလုံးသိထားပြီးသား Marcos Leonardo ပေါ့လေ Marcos Leonardo ကအခုလက်ရှိမှာတကယ့်ကိုလူငယ်ချက်တိတ်လေးပဲရှိသေးတယ်တန်းစင်းသွားတဲ့ Santo ကြောင့်သူ့ကိုခေါ်ကြည့်နေတဲ့မှာ Arsenal စိတ်ဝင်စားတယ် Tottenham Hotspur စိတ်ဝင်စားတယ်ပရီးမီးယားလိအပြင်ဥရောပထိပ်တန်းကလပ်တွေတော်တော်များများလည်းစိတ်ဝင်စားကြတယ်ကျွန်တော်ပြီးခဲ့တဲ့အစောပိုင်းကသတင်းတွေထဲမှာမီကယ်အာတီတာနဲ့အေဒူဒိုကဒီကစားမကိုစောင့်ကြည့်နေကြတယ်အေဒူကိုယ်တိုင်ဘရာဇီးလ်ကိုသွားပြီးတော့ဆန်တိုရဲ့အပြောင်းရွှေ့ကိစ္စကိုဆွေးနွေးပွဲရှိတယ်ဆိုတဲ့သတင်းတွေတက်ပြီးတော့ဒါတလမ်းမှုတွေပြုလုပ်နိုင်ပွဲပေါ့လေပြောင်းရွှေ့ကြည့်ယူရို15တန်းလောက်နဲ့ခေါ်နိုင်မဲ့အခြေအနေမျိုးထိချင်းကပ်မယ်ဆိုတဲ့သတင်းတွေတက်နေတယ်ဒါပေမဲ့အဲ့ကစားသမားကအခုဘာဖြစ်သွားလဲဆိုတော့အခုလက်ရှိမှာဒါ Santos အသင်းရဲ့လူငယ်ကစားသမားကိုဒါ Benfica အသင်းကခေါ်သွားပြီ Portuguese club Benfica အသင်းက Arsenal အသင်းအပါဝင် Tottenham Hotspur နဲ့ Premier League club တွေ target ထားပြီးတော့ Chelsea တော့ပါလားမသိဘူးဗျ။မတော့မမှတ်မိဘူး။ဒါပေမဲ့ဒီကစားသမားကိုအဓိက Santos တန်းဆင်းသွားတဲ့အချိန်မှာရောင်းနိုင်မယ်လို့ထင်တဲ့ဒီကစားသမားကိုအခုလက်ရှိမှာ Benfica အသင်းကခေါ်သွားပါပြီ။ဒီကစားသမားကအခုလက်ရှိအနေထားရအသက်20ပဲရှိတယ်။ဒီအသက်20ပဲရှိတဲ့ဒီကစားသမားကို Benfica အသင်းက2029ခုနှစ်ဂျွန်လအထိရှိမယ်ဒါ6နှစ်စာချုပ်နဲ့ခေါ်ယူဖို့သဘောတူညီမှုရရှိသွားပြီပြောင်းရွှေ့ကြေးကယူရို18တန်းဖြစ်ပြီးတော့မကြာမီချိန်တွင်းမှာပဲဘန်ဖီကာအသင်းနဲ့တရားဝင်လက်မှတ်ရေးထိုးတော့မှာဖြစ်ကြောင်းဖော်ပြလာတယ်ဆိုတော့မီကယ်အာတီတာတို့ရောပရီးမီးယားလိဂ်ကလပ်တွေကလိုက်နေတယ်ဆိုတဲ့ဒီစားမကအခုလောက်ဆုံးမှာဆန်တိုစ်ကိုရောက်ပြီးဆန်တိုစ်ကနေဘန်ဖီကာကိုရောက်ပြီးသိကြတယ်ဘန်ဖီကာအခုဒီတရားဒီမှာသူတို့ကစားလိုက်ပြ200ဒီအခုအသက်20ပြနောက်21 22လောက်ဆိုရင်ဒီကစားမောက်ကိုဒါဥရောပထိပ်တန်းကလပ်ပရီးမီးယားလိဂ်ကတသင်းသင်းကိုတန်းတရားနဲ့ပြန်ရောက်မဲ့သဘောပဲဆိုတော့ဒါအာစနယ်ကတော့အစောပိုင်းတော့တောင်းလျှောက်လိုက်တယ်ကျွန်တော်ကတော့ဟိုသူ့ကိုလည်းမခေါ်သေးချင်ဘာလို့မခေါ်သေးချင်လဲဆိုတော့ဟိုဂျေဆုလိုတိုက်မျိုးပဲလာမှာပဲအဲ့ဒါဘာမှမထူးလေကျွန်တော်လိုချင်တာက powerful striker ဒါ Ivan Toney လိုကစားမမျိုးလိုချင်တာဖြစ်တယ်တကယ်ကိုအံဝင်ပြီးတော့တခါတည်း ready made သုံးနိုင်တဲ့ကစားမပေါ့လေဒါပေမဲ့ဒီကစားမကအခု Benfica ကိုပြောင်းရွှေ့ပါပြီပြောင်းရွှေ့ကြီးက Euro 18တန်းပါမကြာမီတရားဝင်ထုတ်ပြန်ကြေညာမှာဖြစ်ကြောင်းသတင်းတွေမှာဖော်ပြထားတယ် agreement တော့ရပြီပေါ့လေအဲ့နေရာမှာအခု Porto အသင်းကစာချုပ်တက်တန်းကုန်ဆုံးပဲဒါ Ivan တိုက်စင်မှု Taremi ကိုဒါ Manchester United ကသူ့ရဲ့ radar ထဲမှာထည့်ခဲ့ဘူးတယ်ဒါ Arsenal လည်းစဉ်းစားခဲ့ဘူးတယ် Taremi ကဟိုးသူအစောပိုင်းတည်းကဒီတော်တော်များများသဘောကျတာချန်ပီယံလိအတွေ့အကြုံရှိတယ်တကယ်ကိုဝိုင်းရင်တိုက်စစ်မှုဖြစ်တယ်အီရန်တိုက်စစ်မှုကိုအခုမန်ယူနိုက်တက်လည်းဂျီဒိုနီပလန်ဖြစ်အရစ်တာဟာစဉ်းစားခဲ့ဘူးတယ်မြရာစီတုံးကအိုက်ကစားမကအင်တာမီလန်အသင်းကိုပြောင်းရွှေ့မှာပါယာဒီကုံမှာသူကအလွတ်ပြောင်းရွှေ့ခြင်းနဲ့ပိုတိုကထွက်မှာဖြစ်တယ်ပိုတိုအသင်းရဲ့စာချုပ်တစ်ကိုငင်းဆန်ခဲ့ပြီးတော့အင်တာမီလန်အသင်းကိုပြောင်းရွှေ့မှာဖြစ်ပြီးတော့သူ့ရဲ့ contract ကဒါ2020ခုနှစ်ခုနှစ်တီဒါ၄နှစ်စာချုပ်ချုပ်ဆို၃နှစ်စာချုပ်ချုပ်ဆိုမှဖြစ်ပြီးတော့တစ်ချိန်တည်းမှာပဲလောက်ခလာစာက၃တန်းပဲပြရတယ်ဆိုတော့ Taremi ကအင်တာမီလန်အသင်းကိုပြောင်းရွှေ့မှာဖြစ်တယ်စီးရီးကလပ်တွေကတခါကျအရန်လေတယ်အဲ့ Taremi ကဘာဖြစ်ဖြစ်အင်တာမီလန်အခုလက်ရှိမှာ Marcus Thuram ကိုလည်းခေါ်လိုက်တော့ free တွေကြီးပဲသူတို့တောက်လျှောက်ခေါ်တာပေါ့လေဒါအခုဆိုရင်သူ Marcus Thuram ကိုလည်းသူတို့ free ရတယ်အခု Taremi ကိုခေါ်ပြီးတဲ့အချိန်မှာဒီကြားထဲမှာအင်တာမီလန်က Club Brugge ရဲ့ကနေဒါလေဝေးစင်ညာတောင်ပိုင်းကစားမတာဟိုဘူကန်နန်ဆိုတဲ့ကစားမပေါ့လေဒီကစားမကိုလည်းခေါ်ဖို့သဘောတူလိုက်ပြီးရောချင်းဟိုယူရို9တန်းအပြင်အပူစုချင်းငွေတွေပါနေတဲ့ဒီ24နှစ်အရွယ်ရှိတဲ့ကနေကတောင်ပံကစားမကိုဒါဂျာတာဘေးနဲ့မှသူတို့ဆေးဆင်မှုပြုလုပ်ပြီးတာနဲ့အင်တာမီလန်မှခေါ်မယ်ဆိုတော့မီလန်ကအပြောင်းရွှေ့နှစ်ခုခေါ်ယူပြီးတော့ဘန်ဖီကာကတစ်ခုပေါ့လေဆိုတော့ထရီမီကိုအာစနယ်တို့မန်ယူနိုက်တက်တို့စိတ်ဝင်စားတယ်နောက်မာကိုစ်ဟုတ်တယ်လီယိုနာဒိုပေါ့လေဒီစားမအောင်ကိုမီကယ်အာတီနာတော်တော်ကိုမန်းရှင်းလောက်တာအဲဒူဒိုကဒါပေမဲ့အခုဘန်ဖီကာကိုရောက်သွားပြီတေချာတာတော့ဘန်ဖီကာကနောက်နှစ်နှစ်သုံးနှစ်ဆိုရင်ဒီစားမအောင်ကိုတန်းတရာနဲ့ပရီးမီးယားလိဂ်ကလပ်တွေကိုတေချာပေါ့ရောင်းတော့မှာဖြစ်တယ်ဒါကတော့ latest dandy အပြောင်းအရွှေ့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်